ကိုဗစ်ကရောဂါတတိယလှိုင်းဖြစ်နေတဲ့မြန်မာနိုင်ငံမှာပြည်သူအချင်းချင်းတက်နိုင်တဲ့ဘက်ကနေကူညီနေကြပါတယ်။အကြမ်းမဖက်အာဏာဖီဆန်ရေး CDM လုပ်နေကြတဲ့ဆရာဝန်တွေကလည်းတက်နိုင်တဲ့နှီးတွေနဲ့လူနာတွေကိုကုသပေးနေကြပါတယ်။လက်လန်းမီသလောက်လူနာတွေကိုအကြံပေးကုသပေးနေတဲ့ CDM ဆရာဝန်တယောက်ဖြစ်တဲ့ဒေါက်တာကောင်းခတ်နဲ့တငယ်ချင်းဆရာဝန်တွေဒီနေ့ကိုလူနာအယောက်100ထက်မနည်းချီပေးနေကြရတယ်လို့ပြောပါတယ်။လာပြတဲ့လူ100လောက်တော့ရှိရပြတရက်တရက်ကိုလေကျွန်တော်တို့ကကြတော့အဲ့လိုမျိုးပေါ့တကယ်ချင်းရောင်း20လောက်ဆုလိုက်တယ်ဘယ်ဖွဲ့စည်းနဲ့မှလည်းမဆိုင်ဘူးပေါ့နော်ဘယ်ဖွဲ့စည်းနဲ့မှလည်းမဆိုင်ဘူးဆုလိုက်ပြီးတော့သူတို့လာမေးကြတယ်လာတိုင်ပင်ကြတာတွေကိုဟိုပါပေါ့တောက်လျှောက်ဖြည့်ပေးနေတယ် page မှာညညာထားတာဥပမာမနက်9နာရီနဲ့ည9နာရီအထိပဲပေါ့နော်ဒါပေမဲ့လည်းဟိုကျွန်တော်တို့လည်းဒီ9နာရီကျော်ရင်လည်းကြည့်ပြီးတော့အားလူတွေတော့ဖြည့်ပေးနေတယ်တနေ့ကုန်တော့အဲ့လိုမျိုးဒီ Facebook page တော့လည်းကောင်းဟိုကို personally လာမေးတဲ့လူတွေလည်းရှိပါတယ်ဒီmessage ကနေပြောလေအချို့ဆို reply တောင်မှအဲ့လိုမျိုးဟောပေါ့မပြန်ရသေးတဲ့လူတွေရှိရေပေါ့နော်အဲ့လိုများတဲ့ခါကြတော့လေဖုန်းနေလေတနေ့ကုန်လာတဲ့ဖုန်းအများစုကလည်း covid နဲ့ပတ်သက်တာတွေပါပဲအခုအချိန်ဝင်သမျှဖုန်းက covid ပေါ့ covid နဲ့ထိုင်နေဖုန်းတွေပဲဖြစ်နေရေပေါ့နော်အဲ့လိုမျိုးအချိန်တွေတော့ရှိရေလက်ရှိအခြေအနေမှာလူနာက covid ကရောဂါဖြစ်နေသလားဆိုတာမစစ်နိုင်ရင်တော့ covid ဖြစ်နေတယ်လို့သုံးသပ်လို့ရသူများနေပါတယ်ကျွန်တော်အနေနဲ့ပြောရရင်ဟိုဥမာကျွန်တော်တနေ့ကိုလူနာ10ယောက်လောက်လာပြီးတော့ဟိုပါပေါ့ consultation လုပ်တယ်ဆိုလို့ရှိရင်အဲ့လူနာကြီးထဲမှာ9ယောက်10ယောက်လုံးနီးပါးတော့ covid လို့ကျွန်တော်တော့ပြောချင်တယ်သူတို့ရဲ့လက္ခဏာတွေရတယ်ပြီးတော့ဖြစ်တာဟိုတယောက်လာပြီးတော့အဲ့လိုမျိုးပြရတယ်ဆိုရင်တိန်သားလုံးနီးပါးဖြစ်ကြတာပြလူတယောက်တအိမ်မှာ covid positive တယောက်ဆိုရင်ဒါသူတို့တိန်သားလုံး5-6ယောက်လို့ယူဆလို့ရတယ်အဲ့လိုမျိုးပေါ့နော်တိန်လုံးတချို့လည်းအနမ်းပြောက်ကြတယ်တချို့လည်းအနမ်းမပြောက်ပေမဲ့အဲ့လိုပေါ့အပြားတက်လိုက်ကြားလိုက်မောတဲ့လူနာတွေဝမ်းပြတ်တယ်အဲ့လိုပေါ့ covid လက္ခဏာတွေများတော့တော်တော်များတယ်ဟုတ်ကျွန်တော်တယောက်ထဲဆိုရင်ကိုပဲတနေ့ကို10ယောက်15ယောက်နဲ့အထက်အဲ့လိုမျိုးလာပြောကြတယ်လာမေးကြတယ်ဟုတ်covid လူနာတွေအတွက်လိုအပ်တဲ့အောက်ဆီဂျင်အလုံးအလောက်မရနိုင်တဲ့အခြေအနေမှာလူနာရှင်တွေအနေနဲ့လူနာကိုပေးတဲ့အောက်ဆီဂျင်ပမာဏပေးဖို့ကိုတော့ခြွေတာနေကြရတယ်လို့ဒေါက်တာကောင်းခန့်ကပြောပြပါတယ်။ဒီရက်ပိုင်းကတော့တော်တော်လေးစိတ်မကောင်းဘူးကြ။တော်တော်လေးစိတ်မကောင်းဆိုတာကျွန်တော်တို့ကတော့ကျွန်တော်တို့တက်နိုင်တဲ့လောက်ကိုလမ်းညွှန်ပေးနိုင်မိမယ်။အောက်ဆီဂျင်လိုတဲ့လူနာအောက်ဆီဂျင်မရရင်ကြတော့ကျွန်တော်တို့ကိုယ်တိုင်လည်းမတက်နိုင်ဘူးပေါ့နော်။အဲ့လိုမျိုးသူတို့ကိုယ်တိုင်ကလည်းထားပါတော့ကျွန်တော်တို့ကအောက်ဆီဂျင်ကို10လီတာလောက်နဲ့ဒီ face mask reservoir bag နဲ့ပေးခြင်းတယ်လို့ပြောလို့ရှင်သူတို့ကလည်း oxygen လူတွေကလူနာတွေကလည်းနားလဲလာကြပြီခုဟာလေ10လီတာဆိုရင်10လီတာသူကဟောပေါ့မပေးရဲဘူးဘာဖြစ်လို့ညဘက်ကုံသွားမှာဆိုလို့ညမထွက်ရအမိန်လဲထုတ်ထားတယ်ဆိုတော့ဒီနေဆဲကန်နူလာလေးနဲ့ပဲတူတူ3လီတာလောက်လိုက်ပဲမှေ့ရှူတယ်ကျွန်တော်က5လီတာတိုးလိုက်ပါဒါ10လီတာတိုးလိုက်ပါလို့ပြောရင်လည်းသူတို့ကဟောပေါ့လက်တော့လက်ခံတယ်ဒါပေမဲ့မတိုးဘူးပေါ့နော်ကုံသွားမှာဆိုလို့ပေါ့အဓိကတော့လေသူတို့အနေနဲ့လည်းအရန်ခက်ခဲ့ပါတယ်ဟိုတခြားအချိန်တွေမှာဆိုရင်တော့ဒီလိုမျိုးလူနာတွေကိုကိုယ့်အတွက်ကအခုပေးဖို့က facility ရောဘာအကုန်လုံးကဒီလောက်အခက်အခဲဖြစ်မှမထင်ဘူးလေအခုချိန်မှာတော့အားလုံးကဒီဆရာနာတင်ထားလို့ဖြစ်နေတဲ့နောက်ဆက်တွဲအကျိုးတွေဖြစ်နေတဲ့ခက်ခဲနေရပေါ့လေအဲ့ဒီအချိန်တွေကြောင့်မလို့ဆရာဝန်တယောက်ရဲ့ခံစားမှုအခက်အခဲပေါ့အဲ့ဒါကိုလည်းပြောပြပါလားဟိုကျွန်တော်တို့ကတော့အကုန်လုံးကတော့ဒါဒေါသလည်းထွက်ရတယ်ဝမ်းလည်းဝမ်းနေရတယ်ပေါ့နော်အဲ့လိုမျိုးဒီအခြေအနေတွေကဒီလိုဖြစ်နေတော့လေအခြေအနေတွေကဒါဆေးရုံမှာဆရာဝန်ရှိခြင်းမရှိခြင်းနဲ့လဲတားကြီးတော့မဆိုင်ဘူးကျွန်တော်တို့တွေဆေးရုံမှာရှိလဲဟိုစီမံခန့်ခွဲတဲ့လူတွေကအောက်ဆီဂျင်ဆိုတာဆရာဝန်တွေလည်းလုတ်ပေးလို့မရဘူးပေါ့နော်အရင်ဆိုရလက်ထက်မှာကျတော့ဒါဗလန်တီးယာတွေကလှူရဲလူကလှူကူရဲလူကကူအကုန်လုံးကလက်တွဲညီညီလုတ်ခဲ့ကြတာဆိုတော့ဒီတော်တော်လေးကိုဟိုကြော်ဖြတ်နိုင်ခဲ့ပေါ့နော်အသေးအပြောက်အထိကိုက်နည်းခဲ့တယ်ပေါ့အဲ့လိုအချိန်မျိုးပြန်ပြီးတော့ပြန်ပြီးတော့လွမ်းတာပေါ့အဲ့လိုမျိုးအခုဒါအဲ့လိုမျိုးလုပ်မယ်ဆိုရင်ဒီထက်ပိုပြီးအထီးကိုင်းနည်းမယ်လို့ညှော်လင့်နေနိုင်ငံကိုအုပ်ချုပ်နေသူတွေအနေနဲ့ဂျမ်းမာရေးဝန်ဆောင်မှုကုသရေးပိုင်းလိုအပ်တဲ့ပစ္စည်းတွေအပြည့်အဝလုံလောက်အောင်မပေးနိုင်တဲ့အတွက်အခုလို CDM လုပ်နေကြတဲ့ဆရာဝန်တွေကလက်လှမ်းမိသလားကုသပေးနေကြတာပါဒီလိုအခြေအနေမှာပဲ CDM ဆရာဝန်တွေသာမကပရဟိတအကူအညီပေးနေသူတွေကိုစစ်ကောင်စီကဖမ်းဆီးနေတာဟာလူတွေကိုသေစေအောင်လုပ်နေတယ်လို့ဖြစ်နေတယ်လို့ဒေါက်တာကောင်းခန့်ကမြင်ပါတယ်တော့ဒီစီရန်ဆောင်ဝင်တွေမဟုတ်ဘူးငကိုကနေကအင်စားပဲမဟုတ်တဲ့ဆရာဝန်တွေလည်းအခုလက်ရှိအချိန်မှာကူနေတာပဲပေါ့နော်ဒါပေမဲ့အဲ့လိုကူနေတာကိုဖမ်းခံရတယ်ဆိုတာစီရန်နေဖမ်းတာမဟုတ်ဘူးသူကစီရန်ဟုတ်မဟုတ်ဟုတ်ဒီအစိုးရဆရာဝန်ဟုတ်မဟုတ်ဟုတ်သူတို့ကဒီပရဟိတလုပ်နေတဲ့လူတွေဒီတက်နိုင်တဲ့လောက်တက်နိုင်တဲ့ပိုင်းကိုတို့ကတနိုင်တဲ့လောက်ကဲနေတဲ့လူတွေကိုဖမ်းနေရဆိုတော့ကျွန်တော်ကတော့သူတို့ကိုဟိုတကယ်စေတနာရှိတယ်လို့မယုံကြည်ဘူးပေါ့နော်ကျွန်တော်တို့ကိုဒါစေတနာတင်ထားပြီးတော့
ကိုဗစ်နဲ့တေချင်လဲတေချာဆိုပြီးပြတ်ထားရလို့ပဲထင်တယ်ဒါကြီးနဲ့အလုပ်ရှုပ်နေစေခြင်းနဲ့ပုံစံလို့တော့ကျွန်တော်ဆွဆွဲခြင်းတူလို့လေတကယ်စေတနာရှိလို့ရှင်ခွင့်ပြုပေးလို့ရတယ်ကျွန်တော်တို့လမ်းမောထွက်ပြီးဆန္ဒပြနေကြတာလည်းမဟုတ်ဘူးခုချိန်ကဒါကကဘာမှာကူးစက်မြန်ရောဂါဖြစ်နေတာအင်မတန်ကူးစက်မြန်ရောဂါဖြစ်နေတဲ့အချိန်မှာဒီဆရာဝန်ဆရာမတွေကအတတ်နိုင်ဆုံးကြိုးစားနေရ
ပူဆူအောင်လုပ်နေတယ်လို့ပဲထင်တယ် CDM ဆရာဝန်ဒေါက်တာကောင်းခန့်ကကိုရိုင်းကိုဗစ်ကရောဂါဖြစ်ထားပြီးတော့နေပြန်ကောင်းလာသူတယောက်ဖြစ်ပါတယ်ကိုဗစ်ကရောဂါကိုကျော်လွှားနိုင်ဖို့ကစိတ်ဓာတ်မကျဖို့အရေးကြီးတယ်လို့သူကအကြံပြုပါတယ်ဒါကိုကန်အားနဲ့ဒီဗိုင်းရပ်စ်နဲ့တိုက်တဲ့အချိန်မှာဒီခန္ဓာကိုယ်ရဲ့တုံ့ပြန်မှုတွေကြောင့်ကျွန်တော်တို့ကဖျားရတာ၊နှာစီးရတာ၊ချောင်းဆူရတာဖြစ်တယ်ပေါ့နော်။အဲ့တော့ဒီခန္ဓာကိုယ်ရဲ့ခုခံတဲ့စနစ်ပေါ့နော်။အဲ့တော့အဲ့ဒါကိုဒီ immune ကိုပေါ့ကျွန်တော်တို့ကမြင့်တင်ဖို့ရေးကြည့်ရဲ။အဲ့ကျတော့ကျွန်တော်တို့အားရှိအောင်စားမယ်။ဒါတယောက်နဲ့တယောက်နဲ့လည်းကိုယ်ခံအားချင်းကတော့မတူဘူးပေါ့နော်။ကိုယ်ကနေကဆေးရုံဆေးကံပုံမှန်ပြနေရတဲ့လူတွေရှိတယ်။ရောဂါခံရှိတဲ့လူတွေရှိတယ်။အဝါလွန်တဲ့လူတွေစိတ်တောက်တဲ့လူတွေရှိတယ်။ဒီလိုလူမျိုးတွေမှာတော့ပို့ပြီးတော့ဂရုစိုက်ရမယ်။ကျွန်တဲ့လူတွေအဲလူငယ်လူရွယ်တွေဘာရောကအခမ်းမမရှိတဲ့လူတွေအသက်ကြီးတဲ့လူတွေလည်းပြန်ကောင်းတာပဲဗျ။အရင်ဖက်ဆွေစကန်ဝေးတွေတုန်းကလည်းဟိုတည်ရဲ့လူတွေရှိခဲ့ပြီမဲ့အသက်ဆုံးတဲ့လူတွေရှိခဲ့ပြီမဲ့လူတိုင်းမဟုတ်ဘူး။အသက်80ကျော်90ကျော်တွေလည်းပြန်ကောင်းတာရှိတယ်။အစည်းအဝေးဖြစ်လည်းပြန်ကောင်းတာရှိတယ်။အဲ့လိုမျိုးဆိုတော့စိတ်ဓာတ်ကလည်းအရေးကြီးတယ်ကိုယ်ကံအောင်မြင့်တင်တဲ့နေရာမှာ။အဲ့တော့စိတ်ဓာတ်ကျပြီးတော့ဟိုအောက်ဆီဂျင်မဲ့လိုက်ရှာနေလို့လည်းမပြီးဘူးပေါ့နော်။ဟိုအဟာရရှိအောင်စားဖို့လိုတယ်ကိုယ်စိတ်ပိုင်းဆိုင်အောင်ကိုကိုရာမြင့်တင်ထားဖို့လိုတယ်ဆရာဝန်ညွှန်ကြားချက်ကိုတိတိကျကျလိုက်နာဖို့လိုတယ်အောက်ဆီဂျင်မရပေမဲ့လည်းတခြားကိုလုံးနိုင်တာတွေလုပ်လို့ရတယ်ပေါ့နော်ဥမာအသက်ရှူလေ့ကျင့်ခန်းလုပ်လို့ရတယ်ဒီကျွန်တော်တို့အခုဆိုရင်ကျွန်တော်တို့ဒီပရိုနီကိုအရန်လူနာတွေမှောက်အိတ်ခိုင်းနေပေါ့နော်အဲ့လိုမျိုးမှောက်အိတ်လို့ရှင်ဒီကျွန်တော်တို့အဆုတ်မှရှိတဲ့ဒီလေပြွန်လေးတွေလေအိုးလေးတွေပွင့်သွားတယ်ခြေသွားတယ်ဒီ gas အချင်းအောက်ဆီဂျင်ပိုရတယ်ပေါ့နော်အဲ့လိုမျိုးလေးတွေရှိရဲဆိုတော့ဟိုကိုတက်နိုင်တာကိုအကောင်းဆုံးလုပ်မယ်ဆိုရယ်စိတ်နဲ့ကျွန်တော်ကတော့ကြော်ဖြတ်စေချင်တယ်ကြော်လဲကြော်ဖြတ်နိုင်မယ်လို့ယုံတယ်ဟုတ်ကိုဗစ်လူနာတွေကိုလက်ရှိကုသပေးနေတဲ့ CDM ဆရာဝန်ဒေါက်တာကောင်းခန့်ဖြစ်ပါတယ်အခုအချိန်မှာအောက်ဆီဂျင်မရတဲ့ပြဿနာဆေးဝယ်မရတဲ့ပြဿနာတွေကြားမှာနေမကောင်းဖြစ်နေကြသူတွေရောသူတို့ကိုကုသပေးနေကြရတဲ့ဆရာဝန်တွေပါအတော်လေးအခက်အခဲကြုံနေကြရတယ်လို့ပြောပြပါရရှင်ကျွန်မဆူမြတ်မော်ပါ